ရွေးကောက်ပွဲမှာကျွန်တော်တို့ပထမအဦးဆုံးဒီရွေးကောက်ပွဲပြီးတဲ့အခါမှာကျွန်တော်တို့ငွေချေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒါဒီကိစ္စကိုကျွန်တော်သိရရတယ်ပေါ့နော်သိရတယ်တခြားကိစ္စတွေလည်းကျွန်တော်တို့မှာရှိပါတယ်ဒါပထမအဦးဆုံးငွေချေးလုပ်ငန်းဆိုတာဒီဟိုပြောင်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီမှာရှိတဲ့ရွှေပြည်သာမျိုးနယ်ဥက္ကဋ္ဌနဲ့ရွှေပြည်သာမျိုးနယ်ဥက္ကဋ္ဌနေပြီးတော့ဒီမှာသူ့ရဲ့မေထုတ်ကုမ္ပဏီကငွေလာချီးတယ်အဲငွေလာချီးတဲ့အခါမှာလည်းဒီကုမ္ပဏီကစိတ်ကမ်းမျိုးနယ်မှာငွေချီးပိုင်ခွင့်ရှိနေတဲ့12ခုရှိတဲ့ကုမ္ပဏီတွေထဲမှာသူကငွေချေးခွင့်နေမှာမပါဘူးအဲ့တော့ဒါဥပဒေကိုဒါတလွဲလုပ်ပြီးတော့ဒါငွေလာချီးတဲ့အနေအထားကိုဖြစ်စေခဲ့တယ်အဲ့တော့ဖြစ်စေခဲ့တယ်ဒီဟောက်တာဝန်ယူတာလည်းတစ်ဖက်ဒီရွေးကောက်ပွဲကိုယ်စားလှယ်ရဲ့ကိုယ်စားလှယ်လောင်းရဲ့ကိုယ်စားလှယ်ဖြစ်တယ်အဲ့တော့ကိုယ်စားလှယ်လောင်းရဲ့ကိုယ်စားလှယ်ဖြစ်တဲ့အခါကျတော့ဒီဟာကရွေးကောက်ပွဲမှာမဲဆန္ဒရှင်ပြည်သူတွေကိုငွေကြီးဩနာဩစာလွှမ်းမိုးပြီးတော့ဒီမဲဆန္ဒတွေကိုမဲဆန္ဒဆန္ဒမဲတွေပေါ့နော်ဒါဒီဥပဒေနဲ့မညီညွတ်ဘဲနဲ့ဒါဆောင်ရွက်တယ်ဆိုတဲ့အချက်တစ်ချက်ကိုကျွန်တော်တို့ဒါတွေ့ရှိတယ်ပေါ့နော်အော်နောက်တစ်ခုကတော့ကျွန်တော်တို့ဒီစိတ်ကမ်းမျိုးနယ်တစ်ခုလုံးဟာနိုင်ငံတော်ပိုင်နဲ့မြေကြီးမြေယာတွေပေါ့မြေတွေဖြစ်တယ်ပေါ့နော်အော်ဒါပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့စိတ်ကမ်းအာဏာပိုင်အဖွဲ့အစည်းကနေပြီးတော့ဒီမှာရှိနေတဲ့မြေအားလုံးကိုစီမံခန့်ခွဲရတာဖြစ်တယ်အဲ့တော့စီမံခန့်ခွဲရတာဖြစ်တဲ့အတွက်ဒီမှာရှိနေတဲ့စိတ်ကမ်းမျိုးနယ်မှာရှိနေတဲ့မြေအားလုံးဒီမြေအားလုံးနီးပါးပေါ့နော်မြေအားလုံးနီးပါးဒီဒါဒီနိုင်ငံတော်ပိုင်ဖြစ်တယ်ပေါ့နော်နိုင်ငံတော်ပိုင်ဖြစ်တဲ့နေရာမှာကျွန်တော်တို့ခုရှင်ပြိုင်နဲ့၉ဦးရှိတယ်ပေါ့ကိုယ်မှာ၈ပါတီရှိတယ်။ကိုယ်မှာ၈ပါတီရှိတဲ့ထဲမှာဒီစိတ်ကမ်းမျိုးနယ်မှာရုံငန်းရှိတဲ့ပါတီဆိုလို့ကျွန်တော်တို့ဒီပြည်အောင်စုကြက်ခိုင်နေဖွံ့ဖြိုးရေးပါတီပဲတစ်ခုပဲရှိတယ်။အဲ့တော့ရုံငန်းကလည်းတို့နှစ်ခုဖြစ်နေတယ်ပေါ့နော်။ကျွန်တော်တို့မော်ဒင်ဘက်မှာတစ်ခုဖြစ်တယ်လို့ဒီမိသားစုရက်ွက်မှာတစ်ခုရှိနေတယ်ပေါ့။အဲ့တော့ဒီနိုင်ငံတော်ပိုင်မြေပေါ်မှာလာပြီးတော့ဒီရုံငန်းဖွင့်ထားတာဥပဒေနဲ့ညီညွတ်မှုရှိလားမရှိလားဆိုတာကျွန်တော်တို့ကဒါကျွန်တော်တို့စုံစမ်းနေတဲ့အခါမှာဒါဒီနေရာဟာစိတ်ကမ်းအာဏာပိုင်ရဲ့မြေပဲဖြစ်တယ်ဆိုတာကျွန်တော်ပြည်သူလူတော်ကိုယ်တည်းကြီးဖြစ်တဲ့ဥတည်မောင်ဝင်ရနေပြီးတော့ဒါကိုမေးထားတာရှိတယ်တိမေးထားတာရှိတဲ့အခါမှာပြန်ဖြေတယ်ဒါကနိုင်ငံတော်ပိုင်မြေပါဆိုပြီးတော့ကျွန်တော်ပြန်ဖြေတဲ့ကိစ္စရဲ့ပေါ်ပေါက်လာတယ်အဲ့တော့ပေါ်ပေါက်လာတဲ့အပေါ်မှာဒါဆိုလို့ရှိလို့ရှိရင်ဒီဟာဥပဒေနဲ့မညီညွတ်ဘူးဆိုတာကျွန်တော်တို့သွားတွေ့တယ်အဲ့ဒီလိုပဲဒီရုံးငန်းမှာရှိနေတဲ့လျှက်စင်မီတာကအသုံးပြုတယ်လျှက်စင်မီတာဆိုတာကဒါနိုင်ငံတော်ပိုင်တာအဲ့တော့လျှက်စင်မီတာကကိုကျွန်တော်ဒီမှာဒီရုံးငန်းစဖွင့်ကတည်းရနေပြီးတော့လက်ရှိအချိန်နေဒီမီတာကိုမဆောင်ထားဘူးဆိုတာနိုင်ငံတော်ပိုင်နဲ့ဒီလျှက်စင်မီတာဆိုတာငွေကြီးနဲ့ဝယ်ယူရတဲ့ကိစ္စရဖြစ်တယ်ဒါတော့နိုင်ငံတော်ပိုင်ငွေကြီးကိုအလွဲသုံးစားလုပ်ထားတယ်ဆိုတာကျွန်တော်တို့သွားတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒီကိစ္စတစ်ချက်ပေါ့နောက်တစ်ခုကကျွန်တော်တို့ရေကောက်ပွဲပြီးတဲ့ကလာတလအတွင်းမှာကျွန်တော်ငွေစင်းတင်ရတဲ့အခါမှာငွေစင်းကိုကျွန်တော်တို့ကဥပဒေနဲ့အညီကကြည့်ရှုတဲ့အခါမှာဒီရွေးကောက်ပွဲငွေစင်းမှာအမှန်တကယ်ကုန်ကြားစရိတ်ကိုကုန်ကြားရမယ်အမှန်တကယ်ကုန်ကြားမယ်ပမာဏရှိတယ်အမှန်တကယ်ထည့်သွင်းရမယ်ကိစ္စရတယ်ရှိတယ်အဲ့ဒါတွေကိုလည်းဒါတချို့ကိစ္စတွေမှာမထည့်သွင်းထားတာတွေမဖော်ပြထားတာတွေကိုကျွန်တော်သွားတွေ့ရတယ်ရွေးကောက်ပွဲဒီယုံပေါ့နော်စိတ်ကမ်းမျိုးနယ်ယုံရှိတယ်ပေါ့ဒီစိတ်ကမ်းယုံကနယ်ယုံမှာယုံနှစ်ယုံရှိတယ်ဒီမော်ဒင်ဘက်မှာတယုံရှိတယ်မော်ဒင်ဘက်ကယုံဝင်လေဒါဒီစိတ်ကမ်းအာဏာပိုင်ဖွဲ့စည်းရနေပြီးတော့ဒီယုံကိုပြန်ဖျက်ပေးဖို့နောက်ဒီအဆောက်အဦကိုလည်းဒါနိုင်ငံတော်စည်းဖြစ်နေသူတို့ပြန်ယူမယ်ဒီမျိုးကိုပြန်အပ်ပေးဖို့ဆိုပြီးတော့သူတို့၃ချိန်တိတိအကြောင်းကြားထားတယ်အဒီကြံ့ခိုင်ဖွံ့ဖြိုးရေးပါတီကိုကြောင်းကြားထားတယ်ဒါပေမဲ့ဒီအောင်မှသူတို့ကဒီအပေါ်ကနေဘာမှမပြောသေးဘူးဘာဘူးဆိုပြီးတော့ဒါကတော့သူတို့ဒီတပိုင်းပေါ့နော်နောက်ဒီမိသားစုရက်ကွက်မှာရှိနေတဲ့ဟာကြတော့ဒါကတော့ဒီစိတ်ကအနာပိုင်ဖွဲ့စည်းရပိုင်ဆိုင်တဲ့မြေပေါ်မှာပဲဒီအဆောက်အဦကလည်းဒါပထမဒီတစ်ဖက်ကျွန်တော်ပြန်ပြပြောရတာတော့ဟိုဦးပုဆက်ဝင်ဦးသိန်းဆွေလောက်နောက်တယောက်ကဦးအောင်သိန်းနေလားဒါသူပေါ့နော်ဟောအဲ့တော့အဲ့ဒီအရင်လက်ထက်ကပေါ့ဟိုအရင်လက်ထက်ကဟိုရင်လက်ထက်က2009လောက်ကနေပြီးတော့သူတို့ပေးထားတယ်ဆိုပြီးတော့ပြောထားတယ်အဲ့တော့ကျွန်တော်တို့ကနေပြီးတော့ဒါဥပဒေအရာပဲပေးထားတယ်ဆိုလို့ရှိလို့ရှင်ပိုင်ဆိုင်မှုဆိုတာကျွန်တော်တို့ရှိရမယ်အဲ့တော့ပိုင်ဆိုင်မှုကျွန်တော်တို့တင်ပြပေးပါဆိုတော့ဒီပိုင်ဆိုင်မှုကိုကျွန်တော်တို့မတင်ပြပေးနိုင်ဘူးမတင်ပြပေးနိုင်ဘူးအဲ့တော့ကျွန်တော်တို့ဒူးဝင်ကြီးကိုခေါ်ယူမေးမြန်းတဲ့အခါမှာကျွန်တော်ဒူးဝင်ကြီးကိုခုံကနေပြီးတော့ကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ခုံကနေကိုခေါ်ယူမေးမြန်းတဲ့အခါမှာ
ဒီနေရာကကျွန်တော်စိတ်ကန်းအာဏာမိုင်ဖွဲ့ရနေတော့ဖွဲ့စည်းရနေတော့ပိုင်တာပါပုဆက်ဆက်သွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့စိတ်ကန်းအာဏာမိုင်ဖွဲ့စည်းရနေပိုင်တဲ့နေရာဖြစ်ပါတယ်